အခုလိုခက်ခဲတဲ့ကာလတွေမှာလုပ်ငန်းရှင်တွေပို့ပြီးတော့ခက်ခဲကြတယ်ကိုလုပ်ငန်းကိုလူသိတာနဲတာလည်းဖြစ်လိမ့်မယ် social media မှာ reach တွေကြတာလည်းဖြစ်လိမ့်မယ်အရင်တော့လုပ်ခဲ့တဲ့ strategy တွေကအသုံးမဝင်တာတွေလည်းဖြစ်လိမ့်မယ် now talent လို့ခေါ်တဲ့လူငယ် talent တွေလည်းရှားပါလာတာလည်းဖြစ်လိမ့်မယ်နီးလင်းတစ်ခုခုနဲ့လုပ်ငန်းရှင်တွေရုန်းကန်နေတယ်ဒီတိုင်းသာကျွန်တော်တို့ဆက်သွားနိုင်မယ်ဆိုရင်တော့အဆင်ပြေမှာမဟုတ်ဘူးအဲ့အတွက် solution တစ်ခုကကိုစပြီး awareness တစ်ခုဝင်ရလိမ့်မယ်ငါလုံနေကြအရာတွေမဟုတ်ဘဲနဲ့ပြောင်းလဲပြီးတော့လုပ်ကင်မယ်ကိုယ့်ရဲ့ leader in you လို့ခေါ်တဲ့အရာတစ်ခုကိုဖောက်ထွက်ပြီးတော့မှအသုံးချမယ်ဆိုလို့ရှိရင်တော့ဒီကြားတစ်ခုတော့မိတ်ဆွေတွေရလက်ဒီမတူညီတဲ့ရလက်တစ်ခုပိုကောင်းတဲ့ရလက်တစ်ခုရလာမှာဖြစ်ပါတယ်ဒါကကိုလိုခံစားရတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့မကြခင်မှာပြုလုပ်မယ်ရှစ်တလန်တိုးပြီးဥဆောင်လိုက်ပါလို့ခေါ်တဲ့ step up and lead ဆိုတဲ့သင်တန်းလေးကိုဖိတ်ခေါ်ချင်ပါတယ်ဒီဆိုရလုပ်ငန်းရှင်တယောက်ဖြစ်မယ်ရောင်းရတဲ့ပို့တိုးခြင်းနဲ့ကိုယ့်ရဲ့ team ကိုအကောင်းဆုံးဒီခက်ခဲတဲ့ကာလမှာဥဆောင်ခြင်းနဲ့ဆိုလို့ရှိရင်တော့ကြော်လန့်ခဲ့ဖို့အတွက်ဖိတ်ခေါ်လိုက်ပါတယ် great business great life အားလုံးကျေးဇူးတင်ပါတယ်သင်တန်းမှာဆုံညင်ပါတယ်ခင်ဗျာ